အားလုံးမင်္ဂလာပါ UK Match Day Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပိသက်တီအားလုံးမင်္ဂလာပါဒါကျွန်တော်တို့ဒီကနေ့မနက်အစောဆုံးပေါ့လေအစောကြီးမှာ Inter Miami ကသူတို့ရဲ့ Local Derby အဖြစ် Florida Derby အဖြစ် Orlando City နဲ့ကန်တာပေါ့လေ Inter Miami ကဒီလက်ရှိ Major League ပွဲစဉ်အစောပိုင်းနှစ်ပွဲကန်ပြီးတယ်ဒါ Real Salt Lake ကိုသူတို့အင်ကွဲမှာ2-0ပြတ်နိုင်တယ်ပြီးတော့မှအဝေးကွင်း LA Galaxy မှာတကူးစီတီးကြပြီးတော့မှအခုဒီနေ့ပွဲထက်ကန်တာပေါ့လေဒီပွဲကတော့ဒါသူတို့ Orlando City ဒါ Florida Derby ပွဲမှာဒါဒီ Galaxy နဲ့ကစားခဲ့တဲ့ပွဲကလူစင်တိုင်းပဲအပြောင်းလဲမလုပ်ခဲ့ဘူးဒါပေမဲ့ဒီပွဲမှာတော့ကျွန်တော်တို့ထုံးစံတိုင်းပေါ့လေကျွန်တော်တို့ဘောလုံးပြည့်သက်တီးနှစ်ပေါင်းများစွာအတူတွေ့ရတဲ့ Luis Suarez နဲ့ Leo Messi အတွဲရဲ့အကောင်းဆုံးပုံစံပြန်တွေ့ရတယ်Suarez ကမက်ဆီ twin နဲ့ twin ကိုအပါအဝင်2-2ဖန်တီးတယ်။ဒါပေမဲ့လီယိုမက်ဆီကတော့ဒီနေ့ပွဲမှာ Suarez တင်းမဲ့တလုံးကိုသူဖန်တီးပေးတယ်။ဒါပေမဲ့ဂိုးသွားပြီး hat-trick ရပြီမဲ့ offside ဖြစ်သွားသလိုဒီ Suarez ဂိုးရမဲ့အလုံးရဲ့ပထမ pre-assist ပုံစံမျိုးလည်းသူဖန်တီးတယ်။ဒါမက်ဆီဒီနေ့ပွဲမှာပုံမှန်လေးပဲကစားတာအရင်ကောင်းတဲ့ပုံစံတော့မဟုတ် easy ကစားသွားတယ်။လီယိုမက်ဆီကဒုတိယပိုင်းမှာဒီထုံးစံတိုင်းပေါ့လေ Jordi Alba ကန်လို့ပြန်ထွက်လာတဲ့အလုံးကို chest မို့လေ chest နဲ့ကန် twin နဲ့ chest နဲ့ twin တာတလုံး twin နဲ့ပြီးတော့မှဒီ Luis Suarez ပြလိုက်တဲ့ cross ကိုခေါင်းတိုက်သွားတာပေါ့လေပုံမှန်သူ twin နေကြပုံစံမဟုတ်ဘဲနဲ့ twin ကို2-0 twin သွားတယ်အဲ့ဒါကအခုလက်ရှိဒီ Leo Messi က Inter Miami အသင်းကိုရောက်ပြီးတဲ့အချိန်မှာတူတဲအားဖြင့်ဒီ American ကိုရောက်ပြီးတဲ့အချိန်မှာသူ14ဂိုးမြောက်ဂိုးပေါ့လေဒါမနစ်ကတော့ငါသူစုစုပေါင်းပါ Inter Miami အတွက်ဒီ14ပွဲကစားတယ်မနစ်က14ပွဲပဲတိုးတယ်ကစားပြီးတော့17ဂိုးသွင်းတယ်အခုဒီနေ့ရာသီမှာသူ3ပွဲမှာ3ဂိုးသွင်းတယ်ဒါ Inter Miami ကိုရောက်လာပြီးတဲ့အချိန်မှာ Leo Messi တွတ်တော့ဒါအမှန်တမ်းပြောရင်သွင်းဂိုးကတော့အဲ့လောက်ကြီးမခတ်ဘူးသူကအေးအေးဆေးဆေးပဲဒါတော့သူကအဲ့လောက်ကြီးအားထည့်တာတော့မဟုတ်ဘူးဒါဒီသူ့ကစားမဘွားမှာဆိုရင်မနစ်ညတော့ကဒီလိပြိုင်ပွဲမှာ twin goal 900ပြည့်သွားတယ်ဆိုတော့ကစားမဘွားတလျှောက်ပေါ်လေးလာလီဂါပြိုင်ပွဲမှာ482ခု84ခုပေါ်လေးပြီးတော့ပြင်သစ်လိ1မှာ22ခု twin ပြီးတော့ Inter Miami တို့4ခုဒါမနစ်ကတော့ငါတကူ twin တာဟိုမနစ်ကယာတီတော့သူတကူ twin နဲ့အခုဒီယာတီမှာဒါ4ခု twin နဲ့ဒါအခုလောလောဆယ်မှာ twin goal လိပြိုင်ပွဲမှာ twin goal 900ပြည့်သလိုဒါလက်ရှိမှာတော့အခုသူ့ကစားမဘွားဆိုရင်ဒီလိုရင်ပတ်နဲ့ chest နဲ့တိုက်ပြီး twin တာကဒါသမိုင်းမှာသူနှစ်ချိန် twin မှုတယ်ပြီးတော့ကျွန်တော်တို့ Messi ကောင်းတိုက်ကိုမ twin နိုင်ဘူးလို့တော်တော်များများကဝေဖန်ကြပေမဲ့ Leo Messi ကကောင်းတိုက် twin ကို28ခုဒီ Suarez ပို့လိုက်တဲ့အလုံးကိုပပဝင်28ခု twin ခဲ့ပြီးတော့ဒီရာသီမှာ Major League မှာ3ခုမြောက် twin ထားပြီးတော့ဒါ Inter Miami တို့က14ခု twin ထားတယ်ဆိုတော့ဒါသူ့အတွက်တော့ဒါအခုနောက်ထပ်မှတ်တမ်းတစ်ပို့လေ club level မှာဆိုရင်ဒါလိပြိုင်ပွဲမှာ twin goal 900 twin တဲ့အချိန်မှာစုစုပေါင်းဒါ918 goal က club level မှာ twin ပြီးတော့824 goal ဆိုတော့အခုလက်ရှိမှာဆိုရင် club ပြိုင်ပွဲမှာဆိုရင် Cristiano Ronaldo က948 goal သူတို့နှစ်ယောက်ကြားမှာ twin goal 30 goal ရတယ် Ronaldo ကတော့ဒီဘယ်လိုပြောမလဲဆိုတော့ total မှာ896မှာ Messi က814ဒါသူတို့နှစ်ယောက်ကတော့အမြင့်တဲ့ record breaking again and again ဘောလေ so inter miami ကအခု feature တွေကအရင်စိတ်တယ်ဗျအခုသူကအခုလာမဲ့၄ပွဲမှာ saturday sunday jabe sunday နဲ့သူတို့၄ပွဲကိုဒီလာမဲ့တပတ်ကြိုကြိုအတွင်း14ရက်အတွင်းလာမည်သူတို့ခံရမယ်နှစ်ပတ်တောင်မရှိဘူးဗျသူတို့တော်တော်ကြက်တယ် jabe sunday နဲ့သူတို့၄ပွဲခံရမယ်ဒါ inter miami မှာတော့ leo messi နဲ့ suarez ကကျွန်တော်တို့ပြုံးနေတဲ့အပြုံးလေးတွေနောက်ဒါ leo messi ကမှဒီအခုလက်ရှိမှာဆိုမနေ့ကပွဲဆိုရင်သူ energy ကိုအများကြီးခြွေထားပြီးတော့ပုံမှန်လေးပဲကစားတာတကယ်ဆိုသူ hat trick ရနိုင်မဲ့ chance ရှိတယ်။ဒါပေမဲ့အဲ့လောက်ကြီးမလုပ်တော့ဘူးလေ 5-0 ဖြစ်သွားတဲ့အချိန်မှာဒါ EECC ကစားသွားတယ် Inter Miami ရောနောက်တစ်ခုက Messi တွတ်တော့ဒါဘာဖြစ်ဖြစ်ဒါ South Florida မှာပျော်ရွှင်နေတဲ့အတိုင်းပဲသူရဲ့နောက်ထပ်မှတ်တမ်းပေါ့လေဒီတိုင်းဆိုရင်တော့ကျွန်တော်တို့ Luis Suarez က top goal ဆိုတာဖြစ်ရင်ဖြစ်မဖြစ် Messi က top goal ဆိုတာဖြစ်ပြီးတော့ MVP ကတော့ Leo Messi ရနိုင်တယ်ဒီအချိန်တိုင်းဆို Inter Miami ကဒီနည်းနည်းခံစစ်ပိုင်းလေးနည်းနည်းပြင်ပြီးတော့ဒါကွင်းလေကလိုက်နိုင်တဲ့ကစားမတွေနဲ့ဆိုရင်ပြဿနာမရှိဘူး AECC ပဲဒါ Suarez ကတော့ဒါ minute 60လောက်ထိပဲကစားလို့ရတယ်ပွဲပြည့်တော့မလွယ်ဘူးဘာလို့ဆိုတော့သူ့ရဲ့ fitness ကဘာဖြစ်ဖြစ် Messi ကတော့ဒါသူ့ရဲ့မှတ်တမ်းတင်တဲ့သူ Inter Miami မှာသူစွတ်စွတ်ပေါင်း19ပွဲမှာ14ဂိုးသွင်းထားတာပေါ့လေအားလုံးကျေးဇူးတင်ပါတယ်